ဒီနေ့ဇူလိုင်25ရက်နေ့မိုးလယ်12နာရီခွဲအချိန်တိုင်းတာချက်တွေအရဘီလင်းမြေရေဟာဘီလင်းမြေရဲ့ဆိုးရိမ်ရေမှတ်ဖြစ်တဲ့1022စင်တီမီတာကိုကျော်လွန်ပြီး1025စင်တီမီတာကိုကျော်လွန်ရရှိနေတဲ့အတွက်ဘီလင်းမြို့ပေါ်မှာရှိတဲ့အနေပိုင်းရပ်ကွက်မှာနေထိုင်ကြသူတချို့ယာယီပြောင်းရွှေ့မှုတွေလှုပ်ဆောင်နေတယ်လို့မြို့ကန်တွေရဲ့ပြောကြားချက်တွေအရသိရပါဗျ။အဲ့ဒီအခြေအနေကြောင့်ဘီလင်းမြို့ကန်တာယာရပ်ကွက်နဲ့ဘီလင်းမြေကန်ဘေးမှာနေထိုင်သူတချို့ဟာယာယီဘေးရှောင်စခန်းတွေကိုစတင်ပြောင်းရွှေ့နေကြပြီဖြစ်တယ်လို့ဘီလင်းမြို့ကန်တဦးကပြောပါတယ်။၎င်းကဆက်လက်ပြီးဒီနေ့နေ့လယ်ပိုင်းအထည်ကိုမိုးကကောင်းနေတော့အဲ့တော့ဘီလင်းမြေကြီးကလည်းဆက်ပြီးတက်လာနိုင်ခြေရှိတယ်။လောလောဆယ်အနေပိုင်းရက်ွက်တွေကတော့ရေဘေးရှောင်စခန်းတွေကိုစပြောင်းနေကြပြီလို့ပြောပါရယ်။လက်ရှိမှာဘီလင်းမြို့ကန်တာယာရက်ွက်ကလူဦးရေ80ခန်းဟာဘီလင်းမြို့နယ်အားကစားရုံမှာခိတပြောင်းရွှေ့နေထိုင်နေကြကြောင်းလည်းလူမှုကူညီကင်ဆင်ရေးအဖွဲ့တွေထံကသိရပါရယ်။လက်တလောမှာရန်ကုန်မလမြိုင်ကာလမကြီးကတော့ရေကြော်ရာမျိုးမရှိသေးပါဘူး။သွားလို့လာလို့ရပါသေးတယ်လို့ဘီလင်းမြို့ကလူမှုကူညီကင်ဆင်ရေးအဖွဲ့ကတာဝန်ရှိသူတို့ကပြောပါရယ်။အလားတူဘီလင်းမြစ်အောက်ပိုင်းမှာရှိတဲ့ဒေသတွေမှာရှိတဲ့တထုံနဲ့ဒုံဝန်းကျေးရွာအုပ်စုအတွင်းမှာလည်းရေကြီးရေရှည်မှုတွေဖြစ်ပေါ်လာနိုင်တဲ့အတွက်ကြိုတင်ပြင်ဆင်မှုတွေလုံဆောင်နေကြပြီဖြစ်တယ်လို့ဒေသကံတွေရဲ့ပြောကြားချက်တွေအရသိရပါရယ်။